ကျွန်တော်ကကိုယ်ကိုယ်ရုံချင်မှုရှိတယ်။အဲ့ပေါ်ကျွန်တော်ကဒီကရွေးချယ်အဲ့လိုမျိုးကိုယ်များနဲ့အရင်မတူချင်ဘူးဘာပဲဖြစ်လို့ဆိုတော့ကွဲထွက်ချင်လို့လည်းဒါမျိုးတွေလုပ်ခဲ့တာဆိုတော့ခုလိုဖြစ်သွားတယ်ကောင်းပါဘာပါပါရှစ်ပေါက်လောက်ကိုငါးပေါက်လောက်ကရွေးရစီလို့ပြောတယ်ဟုတ်ကဲ့ကောင်းတော့ကျွန်တော်ကတက်မှာကျွန်တော်ကတိုင်းနဲ့တက်တယ်လို့ပြောကျွန်တော်ပြောတယ်ဟုတ်ဟို